အားလုံးပဲမင်္ဂလာပါရှင်ကျွန်တော်ကဒီနေ့မှာတော့အရင်ရက်ထက်ကလည်းပြောဖို့စဉ်းစားထားလေးရှိရပေါ့เนาะဒါမှမဟုတ်အလုပ်ပဲအလုပ်တွေတအားများတဲ့အခါကျတော့မိအနေနဲ့ကျွန်တော်မပြောဖြစ်တဲ့အကြောင်းအရာလေးတခုကိုဒီနေ့မှာပြောပြပေးသွားမှာပဲဖြစ်ပါတယ်အဲ့ဒါကတော့အားလုံးလည်းအရန်ကိုသိကျင်နေလိမ့်မယ်လို့ကျွန်တော်ထင်တယ်ပေါ့เนาะအဲ့တော့ဆက်နေရဒီကွယ်မှာဘသူတွေကအသေးကွဲနိုင်ချေအမြင့်ဆုံးနဲ့ဘသူတွေကအသေးကွဲနိုင်ချေအနည်းဆုံးလဲပေါ့เนาะအရာလေးကိုကျွန်တော်ရာဒီကွင်း12ခုကြောင်းပြပြပေးသွားမှာပဲဖြစ်ပါတယ်အဲ့တော့ကိုကဘယ်ထဲမှာပါမလဲကြည့်လိုက်ကြမယ်เนาะအဲ့တော့ပထမဆုံးအနေနဲ့အသေးကွဲနိုင်ချေအနည်းဆုံးကနေကျွန်တော်စပြပြမယ်အသေးမှာအမားဆုံးသူတွေပေါ့เนาะဆိုတော့ကအသေးအမားဆုံးဆိုင်နေရတော့ဘသူဖြစ်မယ်ထင်လဲအားလုံးလည်းရိပ်မိပြီးသားလောက်လည်းဖြစ်လောက်တယ်เนาะ Aquarius တွေပါဆနေရဒီကွယ်မှာညံအကောင်းဆုံးလို့တင်စားကြတဲ့ Aquarius တွေကအသေးကွေးနိုင်ချီအနည်းဆုံးရာဒီကွယ်အဖြစ်နဲ့သူထိတ်ဆုံးမှရှိနေပါတယ်เนาะ။ဘာကြောင့်အဲ့လိုပြောရလဲဆိုတော့Aquarius ဆိုတဲ့နေရာမှာခုနကလို Sunshine တစ်ခုရဲ့မဟုတ်ဘဲနဲ့ Venus ကလည်း Aquarius ဖြစ်တာမျိုး Moon sign ကလည်း Aquarius ဖြစ်တာမျိုးလည်းအကျုံးဝင်ပါတယ်เนาะ။အဲ့ဒါတခါရပြောပြထားတာ။အဲ့တော့ Aquarius တယောက်ဖြစ်လို့ရှင်ရင်ဘာဖြစ်လို့ပေါ့နော်သူကအသေးကွဲနိုင်ချေအနည်းဆုံးလို့ပြောရလဲဆိုတော့နံပါတ်1အချက်သူတို့ကအုံနှောက်ကိုအရန်အလုပ်လုပ်တယ်လူအုံနှောက်တွေကိုအရန်ဦးစားပေးရလူညံအရန်ကောင်းတယ်လူပေါ့ smart အရန်ဖြစ်တယ်လူတွေပေါ့သူတို့ကလူတယောက်ကိုချစ်ပြီးဆိုလို့ရှင်ရင်အများရန်သူတို့ကဘာစဉ်းစားလဲဆိုတော့ဒီလူနဲ့ပတ်သက်ပြီးတော့သူတို့ဒီဘယ်လိုပြောမလဲအရန်ကြီးတွေ့တာပြီးဆွဲလန်းထားတဲ့အထဲမှာမပါဘူးပေါ့နော်သူတို့ရဲ့ nature ကလူတွေပေါ်မှာအရန်ကြီးတွေ့ကတ်တဲ့ type မျိုးမဟုတ်ဘူးသူတို့ပြောစရာရှင်ပြောမယ်ပြောချင်တာကိုပို့ပြီးတော့ချစ်တဲ့ type မျိုးပေါ့နော်ဒါမျိုးလည်းဖြစ်တယ်ပြီးတော့အဓိကနဲ့တာမညာကောင်းကောင်းခွဲကြတတ်တယ်ပေါ့နော်ညံလည်းကောင်းတာဖြစ်တဲ့အတွက်အရန်အခြေအနေနဲ့ပတ်သက်လာ outstanding ဖြစ်တယ်ထူးချွန်ကြတယ်လို့လူတွေကသတ်မှတ်တယ်ပေါ့နော်ဒါက percentage အများဆုံးပေါ့နော်ဟိုပြောရမယ်ဆို Aquarius တိအကုန်လုံး 100% လုံးဒီလိုမျိုးဟိုအသေးမကွဲဘူးလို့ပြောတာမဟုတ်ဘူးနော်ကိုသူ့ရဲ့ Aquarius Sun's Aquarius ဖြစ်ပြီးတော့သူ့ရဲ့တခြား Moon sign တို့ Venus တို့ကအဲကဲလို့ mutable sign တစ်ခုခုဖြစ်နေမယ်ဆိုလို့ရှိရင်နော်ခုနကအဲ့ဒီရာပိုင်းလုံးထဲမှာသူကဟိုပြောရမယ်ဆိုပါချင်မှလည်းပါမယ်ပေါ့နော်ဒါပေမဲ့အများသောအဖြစ်ကတော့ Aquarius တိအကုန်လုံးနေပါကအသေးကွဲနိုင်ချေအနည်းဆုံးဖြစ်တယ်ပါလို့ဆိုတော့သူကအယဉ်ညံကောင်းလို့ဥပမာကျွန်တော်ဆိုလို့ရှိရင်Venus Aquarius ဖြစ်တဲ့အတွက်ကျွန်တော်ကိုကျွန်တော်ညံကောင်းတယ်လို့မပြောဘူးကျွန်တော်က Sun sign က Pisces ပေါ့နော်အဲ့တော့ကျွန်တော်အယမ်းချစ်တတ်တယ်ဒါပေမဲ့ Venus Aquarius ဖြစ်တဲ့အတွက်ကျွန်တော်ကောင်းတယ်မှာပါရှိတယ်ဆိုတော့ချစ်ရမယ့်အချိန်မှာဒီလူကိုချစ်ကိုချစ်ပေးရမယ်ဒီလူနဲ့ချစ်နေရဆိုတဲ့အချိန်မှာကျွန်တော်အစွမ်းကုန်ချစ်ပေးတတ်တယ်တိတိလေးအောင်ကိုကအယောမခံ 100% လုံးဝအပြည့်ချစ်ပေးရပါတော့အဲ့လိုချစ်ပေးလိုက်တယ်ဒါပေမဲ့ဒီလူနဲ့ကျွန်တော်တို့ပြတ်သွားရဆိုတော့ကျွန်တော်ကမလို့ကျွန်တော်ပဲဖြစ်ဖြစ်ပေါ့เนาะဒါမှမဟုတ်နှစ်ယောက်သဘောထားအကြောင်းမတိုက်ဆိုင်လို့ပဲဖြစ်ဖြစ်နှစ်ယောက်ပြတ်သွားပြီဆိုလို့ရှင်ရင်ကျွန်တော်ကနောက်ထပ်အစ်တစ်ယောက်ကိုချက်ချင်းဘယ်တော့မှမရှာဘူးညအချိန်တစ်ခုယူရဲအချိန်တစ်ခုပေါ့เนาะဟိုဘယ်လိုပြောမလဲချစ်ကြိုက်သွားတာမျိုးကျွန်တော်ချက်ချင်းမလုပ်ဘူးပေါ့เนาะအဟိုလိုဒီလိုလိုပဲလုပ်ချင်တယ်မှလေ့လာတယ်ပေါ့ပြီးမှနောက်တစ်ယောက်ကိုအဲတခါလေးကြာနှစ်နဲ့ချီပြီးတော့မှအဲ့လိုမျိုးကြားတတ်တယ်အဲ့ဒီနောက်တယောက်နဲ့တွေ့တွေ့တဲ့အခါမှာအလူဖြစ်တဲ့အတွက်ပေါ့နော်တခါလေကြာရင်ကိုမှန်းချက်နဲ့နှမ်းတွက်နဲ့မကြိုက်တာမျိုးလို့ဘာလို့ဖြစ်ခဲ့ရင်လဲကျွန်တော်ဘက်ကတော့ဆက်ဆက်ချင်းမှာဘလို့အကြောင်းကြောင်းနဲ့ပဲဖြစ်ဖြစ်အကောင်းဆုံးကျွန်တော်ဘက်က treat လုပ်တယ်အမားအရင်ရှိအောင်ကျွန်တော်တတ်နိုင်တယ်များမနေဘူးပြီးတော့တချို့ကြထင်တာပေါ့နော်အရင်ကြီးစားကိုလည်းတအားချစ်တယ်ဆိုလို့ရှိရင်သတိရ no အဲ့လိုလည်းမရှိဘူးအ Venus Aquarius တဲ့တဘောကအရန်ဆန်းကျဲဒီလူတယောက်ကိုနင်နာချင်းဆိုင်ထားတဲ့ယူဒီလူနဲ့သူနဲ့မျက်နှာချင်းဆိုင်နေတဲ့ယူဒီလူကကို့လူပဲဟောလို့ကြောခိုင်းလိုက်တာနဲ့တပြိုင်နက်တည်းသုံးနဲ့လီလို့ဖြစ်သွားတဲ့တပြိုင်နက်တည်းအဲ့ဒီလူနဲ့ပတ်သက်တဲ့တိတိမွမွလေးကမှသူတို့ခေါင်းထဲမှာမတွေ့တာတော့ချစ်လည်းမချစ်တော့ဘူးတိလည်းမတိတော့ဘူးတကယ်ပြောကျွန်တော်ဆိုရင်အဲ့လို memory ရည်စားဟောင်း memory recall ပြန်ခေါ်ရင်ခေါင်းထဲမှာရှိရဒါပေမဲ့ just like the movie ပဲလုံးဝရုပ်ရှင်တကားလိုပဲလေကို့အကြောင်းကကိုကြည့်ဘူးတဲ့ရုပ်ရှင်တကားလိုဖြစ်သွားတာကျွန်တော်ကြီးမမောပေါ့ပေါ့ပါဘယ်လိုကိစ္စမျိုးမဆိုပြောနိုင်တယ်ဘယ်သူအကြောင်းလည်းမဆိုအဲ့ဒါဒါဥပမာထင်တာမြင်တာအောင်ကျွန်တော်ကကိုယ့်ကိုယ်နဲ့နှိုင်းပြီးပြောပြတာပေါ့နော်အဲ့တော့ကျွန်တော်ကြီးစားနေတဲ့ပတ်သက်လာကျွန်တော်ပြောလို့ပြောတာစကားတစ်ခွန်းရှိရယ်အဲကျွန်တော်ချစ်ပေးမဲ့အချိန်မှာကျွန်တော်အကောင်းဆုံးချစ်ပေးမယ်โอเคဒီနေ့သူနဲ့ကျွန်တော်နဲ့သဘောထားမတိုက်ဆန်လို့သူကိုကျွန်တော်မနစ်သက်တာတစ်ခုခုရှိလို့ကျွန်တော်ကြောခိုင်းလိုက်ပြီးကြောခိုင်းလိုက်နိုင်ပြီဆိုတော့နောက်တစ်နေ့မှာသူနဲ့ကျွန်တော်နဲ့ဘာမှမသက်ဆိုင်တော့အဲ့လိုပဲကျွန်တော်နောက်တစ်ယောက်ကိုပြောင်းချက်သွားရင်လေအဲ့နောက်တစ်ယောက်ကိုစိုးရင်ပူပန်မှုဘရောမမပေးဘူး anxiety ဖြစ်နေမဲ့လူဟာဒီလူကသူ့အရင်ကြီးစားအလောက်တော့ချစ်ခဲ့တာအကျွန်တော်အခုဆိုကျွန်တော်ကြီးစားအကြောင်းကြောင်းခဏခဏပြောတယ်ပေါ့နော် public မှာကျွန်တော်ကြော်ညာတယ်ပြောပြရတယ်သူ့အကြောင်းနေဒါပေမဲ့ဒါပြီးခွားရင်သူ့အလောက်ချစ်တာတော့ကျွန်တော်အကယ်လို့သူနဲ့ပြတ်သွားပြီးတော့မတော်တဆပေါ့နော်အကယ်လို့ပြတ်ခဲ့သည်ရှိတော့ပြောပြတာနော်
အဲနောက်တယောက်နဲ့ဆိုရင်သူ့တတိယနေမှာလားအဲ့တော့ check ခဲ့ရ no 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 လုံးဝမဟုတ်ဘူးအဲ့ဟာမှားတယ်ကျွန်တော်ဒီနောက်တယောက်ကိုချင်မှာအားလုံးကချင်းဒီအဲ့လူကိုယ့်အတွက်နောက်ဆုံးဖြစ်မဲ့လူကိုယ့်ရဲ့ right person ဖြစ်မဲ့လူကိုပဲဖူးဖူးမှုတ်ပြီးတော့လုံးဝအဲ့လိုထားမှာကျွန်တော်ရည်စားတယောက်နဲ့ပြတ်တိုင်းမှာ outstanding ပို့ဖြစ်လာတယ်လို့ကျွန်တော်အမြဲတမ်းပြောတယ်အရင်လူနဲ့မှားမှာအမှားတဲ့အမှားမျိုးကိုနောက်ရည်စားနဲ့ထပ်မဖြစ်တော့ဘူးအရင်လူစီမှာရှိခဲ့တဲ့ဖြစ်ခဲ့တဲ့ပြဿနာမျိုးအလားတူပြဿနာမျိုးနောက်ရည်စားစီမှာထပ်ပြီးတော့မကြုံတွေ့အောင်နေတယ်ဒါပြောပြတာပေါ့နော်โอเคအဲ့ဆိုဒုတိယလိုက်တာကတော့ဂျမနိုင်းနေပါဂျမနိုင်းနေရလဲဘာကြောင့်လဲဆိုတော့သူတို့ကလည်းယုံကြည်စိတ်ချပြီးတော့ဒီတစ်ခုပေါ်မှာပေါ့နော်အချစ်ရေးဆိုအဲ့လူကြီးပေါ်မှာပုံအပ်ပြီးတော့သူတို့ကချစ်လိုက်တာမဟုတ်ဘူးချစ်တယ်နော်ပုံအပ်ပြီးမချစ်ဘူးချစ်တယ်မချစ်ဘူးပြောမှမဟုတ်နော်မချစ်တတ်ဘူးလို့ပြောမှမဟုတ်ချစ်တတ်တယ်ချစ်လဲချစ်တယ်တူတူသွားမယ်စားမယ်လာမယ်အကုန်လုံးရှင်ဒါပေမဲ့အဲ့ဒီလူပေါ်မှာ 100% စိတ်ချယုံကြည်ပုံအပ်ထားတာတော့လုံးဝမရှိသူတို့မှာ plan B အများတန်းရှိတယ်ပါလဲဆိုတော့ဒီလူနဲ့ကိုယ်နဲ့ချစ်ပြီးတော့ကျွန်တော်စီမအလိုလားမေးတဲ့လူတွေပေါ့နော်ကျွန်တော်ဟောပေးရလူတွေဆိုကျွန်တော်အမြဲပြောဂျမနိုင်းနေဆိုလို့ရှိရင်သူတို့ကလည်းဟုတ်တယ်မှန်တယ်ပေါ့နော်အမြဲပြောပါလဲဆိုတော့ကိုချစ်သူကပခုံးကိုကိုပခုံးလေးဖတ်ပြီးတော့ကျင်းကျင်းနာနာရင်ခွန်နဲ့ထည့်ထားအောင်တွေးနေရသူတကယ်ရောအဲ့ဒါစိတ်ပါလက်ပါရှိရလားလို့အမြဲတမ်းသတိကပ်ထားတယ်အဲ့တော့သူတို့ကဘရောမသူတို့နောက်ကျောဒါနဲ့ထိုးလိုက်ပြီဆိုလို့ရှိရင်တော့ပြောရမယ်ဆိုလို့ရှိရင် I don't care ပေါ့ကွာအဲ့လိုမျိုးပေါ့ဂိယူဆိုင်ဆီကမလိုဘူးဆိုတော့အနေထားမျိုးပေါ့နော်သူတို့ move on လုပ်နိုင်တယ်လုတ်လဲလုတ်တယ်အရန်ကြီးအဲ့ပုံမှာဟိုပေါ့နော်မခံစားဘူးတော့မရှိဘူးပေါ့ကွာလူပဲတော့လဲပြူတော့ခံစားရတာရှိမယ်ဒါပေမဲ့သူတို့ဖြစ်တင်ဖြစ်တိုက်တဲ့ဟာအမြင်နဲ့သူတို့ချိန်ဆနိုင်တယ်ပေါ့နော်အဲ့လိုလုတ်ပြီးတော့သူတို့ကသူတို့ move on နိုင်တယ် okay ဒါဆိုလို့ရှိရင်တတရားဘယ်သူတွေလဲလို့ပြောမယ်နော်တတရားဘယ်သူတွေလဲလို့ပြောလို့ရှိရင်အားလုံးဘယ်လိုထင်လဲတော့မသိဘူးပေါ့နော် 1 2 3 1ကSI 2လဲ SI เนาะဒါဆိုရင် number 3ဘယ်သူဖြစ်မယ်လို့ထင်လဲ number 3က Capricorn မှာ Capricorn နေပါ number 3နေရာမှာရှိပါတယ်เนาะ Capricorn နေရဲ့ကျွန်တော် Capricorn နေရဲ့ဝိသေသထူးခြားတဲ့အကြောင်းလေးကိုလည်းကျွန်တော်ပြောရတဲ့အထက်မှာပါတယ်သူတို့ကဘာလဲဆိုတော့လူတွေကိုအယံပေးဆက်တတ်တဲ့လူစားမျိုးတွေလူတွေပေါ်မှာဥဆောင်နဲ့ရှေ့ရသွားတဲ့ကြံ့ကြံ့ခိုင်တဲ့ရင်ဆိုင်တဲ့ဘာမှမဆိုဒီလူတို့အတွက်တုံးတက်တဲ့ကြားကြိုက်ကြိုက်သူတို့ချစ်ပေးတယ်ချစ်ပေးတယ်ဒါပေမဲ့အဲ့လူကသူတို့ပေါ်မှာသူတို့ရဲ့မေတ္တာစေတနာသူတို့လှုပ်ပေးတဲ့ပုံမှာတန်ဖိုးမထားဘူးဆိုလို့ရှင်ပေါ့နော်သူတို့ဒါကိုကောင်းကောင်းသဘောပေါက်သွားပြီဆိုရတဲ့တပြိုင်တည်းထဲသူတို့လှည့်ထွက်လိုက်ပြီဆိုလို့ရှင်အဲ့ဒီအရာတွေအကုန်လုံးအတိတ်ပဲအဲ့ဒီအရာတွေအကုန်လုံးကအမိုက်ပုံးနဲ့ဟာအမိုက်တွေလိုပဲဘရောမှအဲ့အမိုက်တွေကိုသူ့အနေနဲ့ပြန်ဘရောမှအမိုက်တွေကိုပြန်မကောက်တော့ဘူးဒါလုံးဝအမိုက်တွေသူပြစ်လိုက်တဲ့အမိုက်လိုပဲသဘောထားလိုက်တာပေါ့နော်အဲ့တော့ Capricorn နေရာလည်းတတိယနေရာမှာရှိနေဒါဆိုလို့ရှိရင်သရုတ်ထနေရာမှာဘယ်သူရှိလဲကျွန်တော်ကြည့်ကြမယ်နော်နံပါတ်4နေရာမှာရှိရတော့ Leo တွေပဲဖြစ်ပါတယ် Okay Leo တွေကသူတို့ကတွေကတ်ချွဲနှဲ့ပြီးတော့ပေါ့နော်အဲ့လိုမျိုးသူတို့အရေးပေးရဂိူးဆိုင်တာအားခံခြင်းတလားအဲ့ဒီလူကသူတို့အရေးမဆိုင်ဘူးဂယုမဆိုင်ဘူးအရေးမပေးဘူးသူတို့ဖြစ်ချင်တယ်လို့မဖြစ်လာဘူးဆိုလို့ရှိရင်အဲ့လူစီကလှည့်ထွက်သွားဖို့ဝင်မလေးဘူးနောက်တယောက်စီချက်ချင်းသူတို့ကူးဖို့အတွက်ပေါ့နော်သူတို့စဉ်းစားရတယ်နောက်ဆုံးအဲ့ဒီနောက်သူတို့အရန်ချစ်လို့ဒီလူစီကနေမယုံထွက်သွားနိုင်ဘူးဆိုတော့နောက်ဆုံးကဟိုပုံမလင်ပြောမှသူကိုပဲတတ်သေးလိုက်ရသေးလိုက်ရဒီကောင်နဲ့တော့ငါဘယ်တော့မှပြန်မပတ်သက်တော့ဘူးဒီအပူတွေဒီတော့ကတွေဒီလိုမျိုးငါ့ဟောပါဖြစ်တယ်အဲ့လိုပြောမှမယ်အသေးကွဲတော့မခံနိုင်ဘူးဒီအသေးကွဲတဲ့ဒဏ်ကြီးကိုသူတို့ဘယ်တော့မှမယူဘူးပေါ့နော်အဲ့နံပါတ်၄နေရာမှာတော့ဒီလိုရှိပါတယ် okay နံပါတ်5နေရာမှာဘယ်သူတွေရှိလဲပေါ့နော်နံပါတ်5နေရာမှာဘယ်သူတွေရှိလဲလို့ပြောရင်နော်နံပါတ်9နေရာမှာရှိရတဲ့ Aries တွေပဲဖြစ်ပါတယ် Aries တွေကဒေါသထွက်တယ်ရှူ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 ဝုန်းဝုန်းဆိုဒေါသအထွက်လွယ်တယ်လို့ဒေါသကလည်းဖြည့်ဖြောက်လွယ်ပေမဲ့သူတို့ကအဲ့လိုဖြစ်လိုက်တဲ့ဒေါသတိတိတိလေးကြီးစုထားလိုက်ပြီးတော့တစ်ချိန်ချိန်မှာအဲ့ဒေါသကြီးအကြီးကြီးဖြစ်လာပြီးတော့ပြန်ပြီးတော့ပေါ့နော်သူတို့ recall ခေါ်လိုက်လို့ဒီဟာတွေကအကျဉ်းကြီးသူတို့ဒေါသထွက်ရတဲ့အကျဉ်းကြီးတွေအများများလာပြီးဆိုလို့ရှိရင်အဲ့လိုချက်ချင်းပြစ်ချပြီး move on လုပ်နိုင်တယ်သူတို့မှတိတ်ပြီးတော့ခံစားရလည်းမရှိဘူးပြောရမယ်ဆိုလို့ရှိရင်အသေးကွဲတာလောင်များအရက်နှစ်ခွက်လောက်တောက်လိုက်ရင်ပြေသွားတာပဲဆိုတော့လူစားမျိုးတွေပေါ့နော် okay အဲ့တော့နံပါတ်9နေရာမှာရှိတာကတော့ Aries တွေပဲဖြစ်ပါတယ် okay နံပါတ်6နေရာမှာဘယ်သူရှိလဲကြည့်မယ်နော်ဆိုတော့ကနံပါတ်6နေရာမှာရှိရတော့ library ဖြစ်ပါတယ် library ကတော့သူတို့ကပြောမယ်ဆိုလို့ရှိရင်တစ်ခုခုဆိုလို့ရှိရင်အရန်ကြီးပေါ့နော်ဟိုချွဲနှဲ့ပြီးတော့နေတဲ့လူတယောက်ပေါ်မှာ attention ပေးသွားပေးတယ်သူတို့လည်းအများကြီးချစ်ပေးတယ်ပေါ့နော်တီတီတတချွဲချွဲနှဲ့နှဲ့လေးနေရ library ကစနေရဒီကမှာအချွဲနိုင်ဆုံးနော်ဒါပေမဲ့အဲ့ဒီလူကသူတို့ကိုသူတို့ချစ်တလို့ပြန်မချစ်ဘူးလို့ယူဆလာရင်သူတို့ကတောက်လျှောက်စကားလက်နှက်တီတောက်လျှောက်လွတ်တော်တာဘယ်လိုမျိုးများရဲ့အစင်းပေါင်းများစွာပြစ်တယ်လို့အဲ့လိုမျိုးတောက်လျှောက်လွတ်တာ
လှပ်ပြီးသွားတယ်တပြိုင်တည်းဒီလူနဲ့သူလူနဲ့ဘယ်လိုမှမအဆက်တော့ဘူးသူတို့စိတ်တိုင်းချပေါက်ကွဲပြီးွားတော့အဲ့လူကပြီးတိုင်းပြီးွားတယ်အဲ့လူပြန်လည်းမလို့ချင်တော့လာလည်းမနောက်တော့နောက်လည်းမလာနဲ့အဲ့လိုမျိုးဖြစ်သွားပါတော့နော် library ကတော့အဲ့လိုမျိုးနံပါတ်6နေရာမှာရှိနေပါတယ်